ဖေဖော်ဝါရီလ19ရက်နေ့မနက်ပိုင်းမှာမြကြီးနားမြို့ကစနာပြသူများကိုရဲတပ်ဖွဲ့နဲ့တပ်မတော်မှလုံခြုံရေးတပ်ဖွဲ့ဝင်များကဖြိုခွင်းခဲ့ပြီးဆီယမ်မနှုတ်ပါဝင်အယတားဆဲဦးခန့်ဖန်စီခံခဲ့ရတယ်လို့မြင်မြင်တွေ့ရှိသူများရဲ့ပြောပြချက်အရသိရပါတယ်အခုကျွန်တော်တည်တယ်ကတော့တရားဦးကနေငါးယောက်ကြားလို့တည်ရအတိကြတော့မတည်ရသေးဘူးဗျဆီယမ်မတွေဖန်ခံရတယ်အဲသူတို့ကအာမဒီပေးခြင်းလည်းမရှိ
ကျွန်တော်တို့ဘလို့မဟုတ်အစင်မပြောင်းသူတို့တွေကကျွန်တော်တို့ဖြိုခွင်းနေတာဖြစ်ပါတယ်မြေကြီးနောက်ပညာရေးဒီဂရီကောလိပ်ရှိမှာဖန်ဆီးခံရမှုနဲ့ပတ်သက်ပြီးပညာရေးဝန်ထမ်းတအူကကျမတို့လူနှစ်ဆယ်လောက်စုထားပြီးအဲဒီမှာရှင်းနေစကားတွေရောက်လာတယ်ပုံမှန်140လေးတွေအော်တယ်ပြီးတော့တိုင်းတွင်နေစင်ပြီးဖန်တော့ဆီယာမားတွေထွက်ပြေးကြတယ်နံပါတ်တုပ်တွေနဲ့လဲဆိုင်တယ်ဆီယာမားတွေကိုဒီလိုမလု
ဥကောင်းထိမှန်မှုများရှိခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ရောက်တဲ့ချိန်ကကြတော့သူတို့ကအမှားဟိုကားပေါ်နေဆင်းလာပြီးတော့ရဲရဲနေပြီးတော့တစ်ဖက်ကတန်းကြိုင်နေတစ်ဖက်ကနေမှာနံပါတ်ထုံးနေလိုက်ရိုက်နေအဲ့လိုတွေ့လိုက်တာ။ကျွန်မမပြောပါသွားလဲ။အာလောလောဆယ်ကတော့ကျွန်တော်တို့လူစစ်နေတော့တယောက်တော့ပဲလို့ပဲအဲ့လိုပဲ။တော့ပုံမှန်တော့မလုပ်ရသေးဘူးပေါ့။လောဆယ်တယောက်တော့အဲ့လိုလေးတော့ကြ
Nyatina, Naisin Ha, and Azi Lama, time the babe you look need to me, and then say who can go, fancy cause on Dore do de Yavari. Finfina Sashi and Eight Sana Topo, Buemale, Ea Topio Quimumia, Shigabe, Danga Dabane, Luda O, fancy can Yavari.